Pro အင်ဂျင်ဝိုင်းဟွာထုတ်တဲ့လေရဲကစ်တခါလေးall in one ပြီးသွားအင်ဂျင်ဝိုင်းအမေရိကမှာအရန်ဟွာဖြစ်တဲ့ SGB အင်ဂျင်ဝိုင်းအရန်တော့ပြန်တယ်ဒါတော့ဂျီနီရှိရဘူးပါပို့လို့ရှိရင်ဂျီနီထွက်လာပါစုသုံးခုတောင်းလို့ရတယ်ဘာမှတော့သိမရှိဘူးပဲစီရတဲ့ကားပစ္စည်းဆိုင်တွေရက်ဆက်ကြောက်တယ်လားအေးကြောက်ကြာလာတယ် scratch pick up တူတယ်ကောက်လို့လည်းရတယ်ပစ္စည်းကောက်ကြောက်ကိုကွာ flexible ရှင်နင်းလို့ကောင်းတာဘိုးနောက်မှာပိုက်ရအများကြီးပဲညပိုက်ဟိုကြီးရပိုက် gas stereo dash kit တဲ့dash kit ကဟိုအကြီးအောက်ကအပိုးခွက်တယ်engine oil filter ဒါ air filter ဟိုဘက်တောက်လျှောက်ထည့်ရ engine oil filter ဒါတွေကတော့ engine oil တို့ coolant ဟော de-icer တို့ရေခဲတွေနှင်းနေဆိုဒါရေခဲတွေနှင်းနေဆိုဖြောချပေးတာဒီကောင်ကLSC wire gear wire အဲ့တော့ garage တန်ရှင်းလုပ်တဲ့ဟာတွေရယ်နတ်တို့ဘိုးတို့မီးလုံး engine oil filter cap exhaust နဲ့ပတ်သက်တာရယ်မှန်ပြင်းတဲ့မှန်ကွင်းတခါလေးဖြည့်လို့ရအောင်စောက်ရင်ဆောင်တာဟိုဘက်မှာ riser ပစ္စည်းရှိတယ် riser ပစ္စည်းအယူကောင်းစတစ်ကာတို့ပါတော့ဒီမှာနော် Briska 300 horsepower ငါတက်တော့မမြင်ငါအကောမှာတက်ရမှာငါတက်ကိုတက် အကောမှာတက်လိုက်တက်ကိုတက်ရမှာ100 horsepower လာကနေနဲ့ဘလိုင်းနဲ့ရတော့အဲ့မှာ spoiler ရယ် universal spoiler တက်ရမှာ interior မီတို့ပါတော့ typical ဟို AliExpress Alibaba ပစ္စည်းတွေပါပဲတရုတ်ပြည်က wind split စီရတာဟို Autozone တို့ O'Reilly တို့ကပစ္စည်းတော်တော်နေတာဒါတော့အဲ့ပြင်နေစင်တဲ့တူစီပါ ဘိန်းပါတယ်ဒါသူ silicon ဖြည့်လိုက်ရလို့ဖြစ်ပြင်ဒီမှာလေးဖြည့်marketing site spraying တို့ပါလို့ယူဖြည့်ထုတ်ပါတယ်leather seat တော့မဝယ်ပါနဲ့စောင်းရစီဒီလောက်အေးတာsmart down အမိုက်ပုံးသေးလေး How much more do you guys want? clearance ကိုယ့်ကို audio တို့ပါတော့ clear လာကြိုက်တယ်ဆိုဒီမှာねကြိုးတွေခေါင်းတွေလိုတာတွေတော်တော်များတူစီဝယ်လို့ရတယ် diffuse တို့ကားပြင်နေပါညာဆိုသုံးနေမီး
ရုပ်လေးကတော့ကြည့်လိုက်ရမှာ